ဇာနီနဲ့လည်းကျွန်တော်အများကြီးစဉ်းစားပြီးသွားပြီ။ဒါပေမဲ့နွေးနွေနဲ့နေဆက်ဖို့ကအဲ့ဒီဖြစ်နေတစ်ခုပဲရှိတယ်။အဲ့ကြောင့်မလို့ကျွန်တော်အဲ့တော့ကျွန်တော်အတော့ချရတာပါဒီလား။တင်းနဲ့ဘာမှမကောင်းတဲ့ယူချက်ဘာမှမရှိဘူး။ Okay ။ကျွန်မရဲ့အချစ်ကိုရောဖြစ်လန်းနေတုံးခဲ့လို့ဆိုတော့ရှင်ရောက်ကြောင်းတောင်မဟုတ်ဘူး။ကျွန်တော်နောက်တစ်ခေါက်ချက်စီတစ်ခုတော့ပြီးတော့ Please ။ကျွန်မရှင့်အခွင့်အရေးထပ်မပေးနိုင်တော့။ Okay ။ဘာလို့ဆိုရှင့်ဘုရားအခွင့်အရေးမဖြစ်နိုင်ဘူး။Shampoo